ရုရှားတိုင်းကနိုင်ငံရေးသမားအလက်စီနာဗီနီဟာဇူလိုင်လ24ရက်နေ့ကမော်စကိုမှာရှိတဲ့သူ့ရဲ့နေအိမ်ကနေအထွက်မှာဖမ်းဆီးခံခဲ့ရတယ်လို့ဆိုရှယ်မီဒီယာမှာဖော်ပြခဲ့ပါတယ်။ရုရှားအစိုးရဝေဖန်ရေးအဖွဲ့ရဲ့ပြောရေးဆိုခွင့်ရအမျိုးသမီးကီရာရမက်ရှ်အစိုးရအခုလာမယ့်သတင်းပတ်ကုန်မှာတရားမဝင်တဲ့အတိုင်းခံဆန္ဒဖော်ထုတ်ပွဲလုပ်ဖို့နာဗယ်နီကလှုံ့ဆော်ထားမှုနဲ့ရဲတွေကဖမ်းလိုက်တာလို့သိရပါတယ်။ဒါဟာထောင်နိုင်ရ30ကျားနိုင်တဲ့ပြစ်မှုတွေဖြစ်ပါတယ်။အပြေလေးချင်မှုနဲ့ဇနီးတွေကိုဝန်ထမ်းပန်းဝယ်ပေးဖို့အိမ်ကနေထွက်လာတာပါ။လေကားဝင်သားမအထီးကယုံနှိမ်နေရေရေကားတစီရောက်နေတယ်။ပြီးတော့သူအဖမ်းခံခဲ့ရတယ်လို့ Navalny က Instagram ပေါ်ကဗီဒီယိုတစ်ခုမှပြောထားပါတယ်။စတင်မှာမှကျမမေမော်စကိုမြို့တော်ကောင်စီရွေးကောက်ပွဲမှာအတိုင်းအခံကိုယ်စားလှယ်တွေကိုဝင်ပြိုင်ခွင့်မပေးဘဲဖယ်ထုတ်ထားတဲ့ကိစ္စကိုကန့်ကွက်တဲ့အနေနဲ့ဇူလိုင်လ20ရက်နေ့ကစာနာပြပွဲပေါ်ပေါင်းခဲ့ပြီးအဲ့ဒီလိုအဖယ်ခံရတဲ့အထိ Navalny ကိုထောက်ခံနေသူတွေလည်းပါဝင်နေပါတယ်။အဲ့ဒါနဲ့ပတ်သက်လို့လေပြည်ခဲ့တဲ့ဆန္ဒပြပွဲမှာနာဗယ်နီကဖိတ်ထုတ်ထားတဲ့အတိုက်ခံကိုယ်စားလှယ်တွေကိုတပတ်အတွင်းစီးရင်သွင်းပေးဖို့ရွေးကောက်ပွဲအာဏာပိုင်တွေကိုအချိန်ပေးခဲ့ပြီးတောင်းဆိုထားတဲ့အတိုင်းမလုပ်ပေးရင်လာမယ့်ဇူလိုင်လ29ရက်နေ့မော်စကိုမြို့တော်ခန်းမရှိမှာဆန္ဒဖော်ထုတ်ကြဖို့နာဗယ်နီကလူထုကိုနှိုးဆော်ထားပါတယ်။